Okay, guys, ladies and gent. Okay, era. ที่มาจันนารู้ว่าชีวายนี่มาบาลูกเอรีเลยฟอนี่แผ่นดีวายโพสต์เองเลยเอร่าโพสต์กูซ่าเต็นเอาไหมแล้วซิงเกิลไฟล์อัลลูดีมัลติไฟล์ไฟล์อัลลูดีไม่สูงเต็มบีบีวายเนาะไม่สูงมันมีลาร์มดีกูโหติงกันซะเปล่ามาเลยดีกูจากคู่ติงกันซะอันเดอร์เดลเลอร์ไมค์โคสเต็มมาจีนทีนี้จันนารู้ว่าก่อนเราได้ที่ติงกันได้เลยนะพี่ก็จะจันนารู้ว่าที่มาจันนารู้ PHP เต็มบีบีวายแล้วจันนารู้อปมาร์ชัลลาจิจิอปมโหอ๋อเหรออปมาร์ชัลจิจิ PHP basic มาดิติงงานดาบองจโน123มะกาโกจโนอะหมายไปบลู123เวเปียเอา why where are you hiding โอเคติงงานดาอะหมายไปเปียจโนโหชิเนาะไอ้ติงงานดาจโน200จอบ่ดิคูพลอเนี่ยปามั้ยซื้อ200จอมั้ยล่ะ200 190รอบชิมั้ยไม่รู้ค่ะนะเอ้อจโนโหซิงเกิลไฟล์อัพโหลดเนี่ยซ่าอัพโหลดจามั้ยนัมเบอร์1ก็จโนมาเบอร์นี่บลูยောက်ลายมันดูดี XML อ่ะตัวเบนวะแท้มีว่าเลยอะก่อนจะตะมาท่าละโอเคนะเออแล้วอย่าพี่ปုံมันไล่มั้ยเออเราจะอัพโหลดลงมาอัพโหลดมาแล้วนัมเบอร์5ไว้จะเราชินจากมาจันทร์เอานอกมาชินมั้ยเนาะจันทร์เราเนี่ยตะคายชินไล่มามั้ยเนาะเออนัมเบอร์1ก็จันทร์เราว่าตะเกลือ PHP ก็ submit button นี่ post button นี่ก็คะแนนไถ่ตาเนี่ยจะเบอร์เบอร์ method เนี่ยตัวคายมั้ยเลยสอ m type มา multiple from data อะต้องรู้มั้ย MDA ชูที่ method ก็ POST post method ပြီးကျွန်တော်ကပေးဖိုင်ပို့မှာလဲဆိုတော့ ECDM1 action မှာ current file ကိုပဲပို့မယ်ဆိုပြီး current file name ကိုပဲပေးလိုက်အဲ့ဒါအလွယ်ဆုံးပဲ admin.php လို့နော်အဲ့တော့ဒီ file ကနေတော့ကျွန်တော်လှမ်းဖမ်းဖို့လိုတယ်အဲ့ကြရဘလို့လှမ်းဖမ်းမလဲအာ if ifsetx ဆိုတာ set လုပ်ပြီးပြီလားလို့စစ်တာနော်ဘာမှာလဲဆိုတော့ post array ထဲမှာဘာလို့ကျွန်တော်က post method နဲ့ပို့လိုက်တော့ post array ထဲမှာရှာရမှာလေနော်ပါတံမှုလဲဆိုတော့ submit submit တံမှု submit ဆိုတော့ကျွန်တော်အောက်မှာကြည့်လိုက်ဒီ button လေးရဲ့နေနော်အဲ့ submit button လေးကိုကျွန်တော် app တံမှုလေးကို set လုပ်ပြီးသွားရင်လာကျွန်တော်တို့ကြည့်မယ်လုပ်ပြီးသွားရဆိုရင်စပြီးတော့ကျွန်တော်တို့က data တွေကိုစဖမ်းတော့မယ်နံပါတ်1ဖမ်းမှာကျွန်တော်တို့က post title ကိုဖမ်းမှာအဲ့တော့ dollar sign post title equal ဆိုပြီးတော့လမ်းပို့လိုက်တဲ့ array post method နဲ့ဆိုတော့ post array ကနေဖမ်းပြီးတော့ post title လို့ဖမ်းမယ်โอเคဒုတိယတစ်ခုကကျွန်တော်တို့က post title ပြီးသွားတော့ post titlepost type ก็တော့ลาပြီးတော့ control e เนี่ยလုံးလိုက်မယ်ဆိုပြီးจองไว้เลยนะแล้วနောက်တစ်ခါမှ control e เนี่ยလုံးมั้ยဒီလိုပဲကျွန်တော် dollar sign underscore post underscore เนี่ยများทွားတယ်မှာတော့ post type ဆိုပြီးတော့ post type นะပြီးတော့ကျွန်တော် not the field ဖမ်းมั้ย not the field ကျွန်တော် post writer post writer field ဖမ်းมั้ยဆိုတော့အဲ့ဒီကနေကျွန်တော် dollar sign post writer equal dollar sign underscore post ထဲကမှာဘာကိုဖမ်းมาလဲကျွန်တော်က square bracket ထဲမှာကျွန်တော်ရဲ့field name လေးထည့်ပြီးလိုက်နော်ပြန် post writer ဖမ်းပြီးွားတော့ post ရယ်ဘာကိုဖမ်းရမလဲဆိုတော့ file ဖမ်းရမယ် okay file နောက်မှာဖမ်းမယ် okay အဲ့ဒါကြတော့ကျွန်တော်အရင်ဆုံးဖမ်းမှာ post ရယ် content ကိုဖမ်းမယ်အဲ့တော့ post script content ကြတော့ကျွန်တော်က dollar sign post post c1d ရယ် content dollar sign underscore post ကနေရလာမယ်အဲ့ဒီ content ကိုဖမ်းမှာလို့ပြောလိုက် and the next one is next one ဆိုတာမရှိတော့ဒါပဲအဲ့တော့ကျွန်တော် file ဖမ်းဖို့လိုလိုက် file ကြတော့ပါမလဲနေရကျွန်တော် file ဝယ်ပေးထားတာနော်နေရ file ဝယ်ပေးထားတာကျွန်တော်က dollar sign file equal ဆိုပြီးတော့ dollar sign underscore files ကမှကျွန်တော်ရဲ့နေရပါလေ file လို့ပေးလိုက်မယ်နော်ဒီက array ပါနော်အဲ့တော့ okay လားမဟုတ် okay လားတော့ကျွန်တော်တစ်ချက်ဆန်းဖို့လိုတယ်အဲ့တော့လာဆန်းလိုက်မယ်ကျွန်တော်က post title x ဆိုပြီးတော့ဘာကို join ပေးလိုက်မယ်ကျွန်တော်က dollar sign post title order ဟုတ်မဝယ်ထားနေဘူးတော့ sign post title ထိုင်တယ်နော်ပြီးရင်ကျွန်တော်က library လေးခံထားမယ်ပြီးရင်ကျွန်တော်ကနောက်တစ်ချောင်းကူချမယ်နောက်တစ်ခုကကြတော့ post type post type ကဘာလဲဆိုတော့အဲဒီက post type လို့ပြောလိုက်မယ် and the next one is post writer post writer writer ဘာလို့လဲဆိုတော့ဒီတရားဖြစ်ဟုတ်ဖူး come on don't give me that shit you sucker this guy is driving me crazyokay error post type ပြင် post writer and the next one is post content error မှာ post is c1d ရဲ့ဒီ content ကျွန်တော်မှာ fee လေးခုပဲပါလားမသိရရပဲအဲ့တော့1 fee 2 fee 3 fee 4 fee ပဲဟုတ်တယ်နော်အဲ့မှာမှာကျွန်တော် file ကတော့ fee တစ်ခုပေါ့အဲ့ file လည်းကျွန်တော်ကဘာလုပ်လိုက်မလဲဆိုတော့ပြန်အဲ့ဒီ print r အခုဝယ်ထုတ်လိုက်မယ်အခုထုတ်ရင်ကျွန်တော်ပြန်လာတက်မယ်အဲ့တော့ pretend နဲ့ထုတ်လိုက်မယ် pretend ကကျွန်တော်က dot ဆိုပြီးတော့ print r နဲ့ print r မှာ return ယူမယ်ဆိုကျွန်တော်ဘာပေးရလဲ default မှာလည်း return true ပဲ true မှာကျွန်တော် associative array ပြန်ပြီးမှနောက်မှဆိုမပေးပါဘူးမိတ်ဆွေတို့တည်မလားမသိဘူးမတည်ဘူးမိတ်ဆွေတို့ဆိုတည်ပြီးတာ sorry နောက်မှဆိုဒီ file မှာယူရင်ကျွန်တော်ဟို true ဟိုဒါ01ပဲအဲ့လိုပဲ true for ပဲ return ပေးမှာ
truly ပြီးလိုက်တဲ့ခါကျမှကျွန်တော် array associate array တခုလုံးပြီးမှာ sorry တင်းနေလို့နေမတူတော့ပဲ not လို့ဖြစ်နေတယ် my bad အဲ့တော့ post style တွေကိုကျွန်တော်က post style တယ်ဟော my post style တယ်လို့နော် my viewers ဒီ post ဒီဟုတ်ဒီကောင်ကျွန်တော် refresh လုပ်လိုက်ပါအောင်မေးကုတ်လေးပြောင်းထားတာနော်အဲ့တော့ post style တွေကို my post style တယ် my post come on come on dndn type တယ်နော်အဲ့တိုက်ကကြတော့ people free post ရှိရဲအဲ့တော့ကျွန်တော်က people လို့ပြောထားမလား post writer ကကြတော့ why for cooler this kind is writing a lot of post ဒီမှာကျွန်တော် android studio ပုံလေးထည့်လိုက်မယ်ကျွန်တော်ခုနှစ်ပိုင်းမှာ android လည်းတင်နေပါတယ်မိတ်ဆွေတို့တိမယ်ဆိုရင်ဟူးကျွန်တော်တင်တဲ့ android ဆီမှာပြန်သွား share တော်ပါတယ်ဒါပေမဲ့ပြန်သွားတော့မတက်နိုင်ဘူးတက်နိုင်ဆိုတော့ကျွန်တော်ပဲတင်နေရတာပေါ့အဲ့တော့ဒီမှာလာပြီးတော့ okay နည်းနည်းရေးထားလိုက်မယ်ပြီးရင် post လို့တစ်ချက်နှိပ်လိုက်post title if my book post title ကတူ post writer wine fagula content ကတည်တံမှုတဲ့တက်ပုံကကျတော့ image array name android studio png bla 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 ကျွန်တော်တော့သွားမှာ define เนาะ tab name ကိုသွားမှာမသိဘူးဆိုကျွန်တော်တင်ကန်းတော့တွားကြည့်เนาะမိတ်ဆွေတို့ကျွန်တော် share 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 over share တင်ပေးထားတယ်เนาะအဲ့ဒါအားလုံး share ပေါက်တယ်တော့တင်ရတာအဲ့တော့မရှင်းပါဆိုလို့ beginner တွေအတွက်ဆို slowly and steadily တင်ရတာဘယ်တင်ကန်းတာလဲဆိုတော့ကျွန်တော်တစ်ချက်ပြရမယ်wifi tutorial တွေရဲ့ output တွေကိုတစ်ချက်ကြည့်ပြီး php basic ကိုကြည့်လိုက်မယ်ဆိုတော့ဒီမှာ single file upload ကို multiple file upload ကိုစားဖြင့်ဟုတ်ပါအဲ့မှာ single file upload ကို multiple file upload ကို different method handling ကိုစားဖြင့် method handling နဲ့ဒီ import handling နဲ့ပတ်သက်ပြီးကြွအောင်ရှင်းသင်ပြထားတာမျိုးရှိရနော် okay အဲ့တော့စပြီးကျွန်တော်ကဒီ demo တွေကိုသိမ်းမယ်အရင်ဆုံးကျွန်တော်တို့ကဒီတက်ပုံကိုလေတက်ပုံကိုကျွန်တော်ဒီမှာဒီ post အတွက်သိမ်းဖို့တိပဲတည်ဆောက်အောင်ခဏကြာရနော်မတီးဆောက်ခင်ကျွန်တော်တို့က6မိနစ်တော်ရတယ်။အဲ့တော့မတီးဆောက်ခင်ကျွန်တော်ကဒါတွေအားလုံးကပြတ်နာမရှိဘူးလွယ်လွယ်လေးပဲ။အဲ့တော့ tab ဒီ image ကကြတော့ကျွန်တော်က database မှာတင်တဲ့ခါကျရင် image နာမည်နဲ့ပဲတင်သွားမယ်။ image link လေးပဲတင်သွားမယ်။တကယ် image တပ်ပုံ image တပ်ပုံကိုကြတော့ကျွန်တော်ဒီမှာလာတင်မယ်။ဘယ်မှာတင်မလဲဆိုတော့ asset ထဲက upload ထဲမှာတင်မယ်။အဲ့တော့လာပြီးတော့ UPLOVDS uploads များလို့နော် okay အဲ့မှာတိတ်မယ်ဆိုတော့ကျွန်တော် number 8 file ကိုကျွန်တော် moving လုပ်ကြည့်မယ်8 file move လုပ်တာအောင်ရလားမအောင်ရတော့ကြောင်းမရှိပါဘူး moving လုပ်ကြည့်မနေဘူးကျွန်တော်တစ်ခါလေးလောက်တော့လုပ်တော့မယ်နော်အဲ့တော့ဘာလုပ်မှာလဲဆိုတော့ number 8က database မှာ post အတွက် table တစ်ခုတည်ဆောက်အောင်အဲ့တော့လာပြီးတော့ viewers ဒီ post အတွက် table တစ်ခုတည်ဆောက်မယ် view ကျွန်တော်6ခုလို့ထားလိုက်မယ်9ခုလို့ထားမယ်10ခုလို့ထားမယ်ကြိုက်လောက်ထားနော်9ခုလို့ထားမယ်မတည်ကျွန်တော်မစင်းစားတက်တယ်လို့ကြီးကျွန်တော်ကဟိုတင်တော့တင်တာပေါ့လေဒါပေမဲ့ကျွန်တော်ကျူးစားပြီးတော့တင်ရတာပဲဒါပေမဲ့စီမံချက်တွေရွေးချက်တွေအစားတိတ်မရှိဘူးဖြစ်နေဘာလုပ်မယ်ဘာလုပ်မယ်ပြောပါတော့နော်အဲ့ပြီးတော့ကျွန်တော်ကတိုင်တယ်ပြီးရင် type ထည့်မယ် post အမျိုးအစားပေါ့နော်ပြီးရင်ကျွန်တော်က post writer name ထည့်မယ်အဲ့တော့ WRIT ရော writer ပြီးရင်ကျွန်တော် post content ထည့်မယ်အဲ့တော့ content content နော်ပြီးရင်ကျွန်တော် post image link ကိုထည့်မယ်တပ်ပုံ link ကိုအဲ့တော့img link လို့နော် image link ပြီးရင်ကျွန်တော် CRED ဒီ created ပဲအချိန်မှာကျွန်တော် create လုပ်ခဲ့ရတယ်ဆိုတော့ထည့်မယ်ဟောတိုင်တယ်တိုင်ရယ် 2 fee wifi 3 fee content 4 fee image 5 fee ဖိငါးခုရှိတယ်ဟုတ်လား1 2 3 4 5မှန်ပါတယ်တော်ပါတယ်အဲ့တော့တော်တယ်ဆိုတော့ကျွန်တော်က set ပြီးတော့ဘာလုပ်တော့မလဲဆိုတော့ဒီ id ကတော့ auto increment and primary key ဒီကတိုင်တယ်ကကျွန်တော် variable character အများဆုံး225ပြတိုက်ကကြတော့ကျွန်တော်တို့ varchar ပဲ varchar မဟုတ်တော့ integer ပဲတော့ 1 2ပဲရှိမှာနော် integer မထားတော့ 1 2ပဲရှိမှာဆို tiny int where are where are you tiny int ဟိုကြုံရကြုံရလား tiny int okay အဲ့တော့ကျွန်တော် default မှာဆိုရင် default မှာပါထားထားပြီးမယ်ဆိုတော့ကျွန်တော် as define default မှာကျွန်တော် default မှာ1နော် okay ပြီးတော့ကျွန်တော် writer ကကျွန်တော် variable character variable character ဆိုတော့ကျွန်တော်ဒီဖုန်းမှာ1ထားရတော့ကျွန်တော်မထည့်1လို့ဖြစ်သွားမှာနော် writer ကတော့225 variable character content ကတော့ကျွန်တော် text text ကတော့ပမာဏ block ဖြစ်ဖြစ်သူ့လိုချက်သွားလိုက်မယ် image link ကတော့ variable character 225ထပ်မကျော်ခိုင်းဘူးနောက်ပိုင်းတော့ကျွန်တော် multiple upload တွေပါလုပ်မှာ credit app ကတော့ကျွန်တော် time stamp ထားမယ် date တိုင်းထားလိုက်မယ် my sql date တိုင်းနော် okay အားလုံး app run လေးဖြစ်သွားပြီ save အဲ့တော့ large chain structure ကို large chain id title writer content email credit app well done အဲ့တော့ကျွန်တော်စရမယ်စရမယ်ဆိုတော့ post တစ်ခုကိုတင်လာပြီဆိုတာနဲ့ကျွန်တော်ဘာလုပ်တော့မလဲဆိုတော့အဆုံးအကျုံ membership ကိုတစ်ချက်တွားလိုက်မယ် membership ကိုမတွားအောင်ကျွန်တော်၎င်း post တွေကိုတင်ဖို့အတွက် post generator ဆိုတဲ့ php file ကိုတွားစီစောင်းမယ် post generator.php style ရှင်းပြီးရတော့နာမည်ရ
โอเคเอ่อ function is ya di insert post ဆိုပြီးတော့ post ကိုထည့်မယ် post ကိုထည့်မယ်ဆိုတော့ button မိုးရလို့လဲမဒေတာဘေးမှာတွားကြည့်လိုက်နံပါတ်1ကတိုင်းတယ်လို့ရတယ်အဲ့တော့တိုင်းထည့်နံပါတ်2ကကျွန်တော်ဘာလို့ရလဲ type လို့ရတယ် type နံပါတ်3ကကျွန်တော်ဘာလို့ရလဲ writer လို့ရတယ် WRIT ရော writer and ပြီးတော့ content လို့ရတယ် content content ပြီးရင်ကျွန်တော်ဘာလို့ရလဲ image link လို့ရတယ် img link and ပြီးတော့ကျွန်တော် created app လို့ရတယ် created app ဆိုပြီးတော့ဒေါ်လာဆိုင်ကျန်ခဲ့တယ်CIDD created app now come on why not you show me that chip okay အဲ့တော့ထဲတော်မယ်ဆိုကျွန်တော်က TV hacker ပဲတောင်းဆိုပြီးထည့်မလားကိုယ့်ဘာကိုထည့်မလားအဲ့ဒါကျွန်တော်လည်းစုံဖြတ်မယ်ကိုယ့်ဘာဝဲထည့်လိုက်တော့မယ်ကျွန်တော်အဲ့ဒါဆိုရင် TV hacker တွေကနေဘယ် method ကိုပုံနေမယ်လဲအဒီ get time လေးလည်းကျွန်တော်တစ်ချက်လောက်ယူထားအောင်မယ် get time method လေးကိုလည်း copy ကူးတာ copy ကူးမနေတော့ပါထားလိုက်တော့နော်အဲ TV hacker ကနေကျွန်တော်က TV connect နဲ့အဲ့ gap time ကိုတစ်ချက်လှမ်းယူမယ်အဲ့တော့ plan တော့မှာဖြစ်တဲ့ကြောင့် RQI require 1ဆိုပြီး blue require လောက်ထားမယ်အာ blue require လောက်ထားမယ်ဆိုကျွန်တော်တို့က SYGM SYS GM system gen လေးကကျွန်တော်တို့ရဲ့ db_hack ရ hack.php require လောက်ထားမယ်နော် require လောက်ထားပြီးတော့ကျွန်တော်ဘာလုပ်တော့မလဲဆိုတော့စစချင်းတမ်းမထည့်ခင်အဲ့ဒီတမ်းကိုကျွန်တော်စစ်စေးရပါတယ်လုံးလို့ရတယ်တော့ဆိုတော့ကျွန်တော်မလုပ်တော့ထည့်ပဲထည့်လိုက်တော့နော်အဲ့တော့ query တစ်ခုတည်ဆောက်မယ်primary ကောင်းရင်ကျွန်တော်က CIDD created app ဆိုပြီးတော့ဟိုဘက်ကနေကျွန်တော် created app မတောင်းပါမီတာ created app ကဟိုဘက်ကိုတည်ဆောက်မယ် created app equal ဆိုပြီးဘယ်ရရမလဲကျွန်တော် db hacker ကနေပြီးတော့ db connect မဟုတ်ဘဲနဲ့ created db hacker ကကျွန်တော် type ပြီးနိုင်တာ gap time အောင်လေနော်အဲ gap time အောင်လမ်းခေါ်လိုက်မယ်ရတယ်ဒါသူကျွန်တော် type ရပြီနော်ပြီးတော့ကျွန်တော်ကဘာလို့လဲဆိုတော့ကျွန်တော်ဘာမှမလုပ်တော့ဘူးကျွန်တော်အဲ့ဒါဆိုရင် query တစ်ခုတည်ဆောက်တော့မယ်နော်DB DB object ကိုလမ်းခေါ်ထားအောင်ပဲ DB connect ဆိုပြီးတော့နော်ဘယ်ရ W လို့ခေါ်လို့ရတယ်ကျွန်တော်တို့က DB hacker ရှိနေပြီလေနော်ပြီးရင် DB connect ပြီးသွားရင်ကျွန်တော်ဘာလုပ်လို့ရပြီလဲစပြီးတော့ DB တွေကိုထည့်ဖို့တော့ query ဖန်လို့ရပြီ query insert into ဘယ်တွေကိုထည့်မှာလဲကျွန်တော်က DB ဘယ်နာမည်ကဒီမှာ DB name က post နော် insert into post ဘာ fee ထည့်မှာလဲဆိုတော့ကျွန်တော်တို့က title fee ရယ် title fee ရယ်ပြီးရင်ကျွန်တော်က type fee ရေပြီးရင်ကျွန်တော်က rider fee ရေ rider fee ရေပြီးရင်ကျွန်တော်က cndnd content fee ရေပြီးရင်ကျွန်တော်က img link image link fee ရေပြီးရင်ကျွန်တော်က cidd created app fee ရေထည့်မယ်နော်အဲ့တော့ထည့်မယ်တန်ဖိုးတွေအားလုံးတော့ကျွန်တော်ဒီအောက်မှာလာရေးပြလိုက်မယ်တန်ဖိုးတွေအားလုံးက php style ပြီးရေ javascript အဲ့ကျွန်တော် enter ရေခေါ်ရင် table code တွေ single code နားမလဲကိုပြက်လာရမ်းရှာပြီးတော့ plus sign တွေ plus sign တွေနဲ့ concatenate လုပ်ပေးရပါတယ်အဲ့တော့ကျွန်တော်ထည့်မဲ့တန်ဖိုးတွေကဘာတန်ဖိုးတွေဆိုဒီတန်ဖိုးတွေထည့်မှာဘယ်တန်ဖိုးတွေလဲဆိုတော့နံပါတ်1က title အတွက်က title single ကုန်းနဲ့အုပ်ထား title single ကုန်းနဲ့အုပ်ထား title မလို့ကြည့်အောင်ပြောရအောင်ပြီးရင်ကျွန်တော်က type type ကလည်းကျွန်တော်က integer data type ဖြစ်ပေမဲ့ဒီမှာကျတော့ကျွန်တော်က integer data type ဆိုတော့ type လို့ပဲရေးလိုက်တော့ string မလို့ဘူးလीနော်ဘာကြောင့်လဲကျွန်တော်ဒီမှာ type ကိုဗာပေးခဲ့အောင်ဟုတ် tiny in ပေးခဲ့တယ်နော်ပြန်လာမရှိဘူးပြီးရင်ကျွန်တော် writer ဆိုတော့လည်း w r i t e r writer ပြန်ကြအောင်ပါ content ဆိုတော့ cndnd content single ကုန်းနဲ့အုပ်ထားပါမယ် cndnd content and the next one is image link ဆိုတော့ကျွန်တော်က header site img link ပြန်ကြအောင်ထပ်ပြီးမှာ create app ဆိုတော့ create app ကလည်း data အောင်ကျွန်တော် format က create app လို့ပေးလိုက်နော်အဲဆိုအားလုံးပြီးွားရေးကျွန်တော်တို့ကပြီးွားရင်ကျွန်တော်မလုပ်ရုံနဲ့လဲ header site resend result ဆိုပြီးတော့မလုပ်တော့မလဲကျွန်တော်က db. header site db. query ဖန်လိုက်မယ်query query oh my sql li query not my bad my sql li query ဆိုပြီးတော့ better move ပေးမယ် db ရယ် query လမ်းပေးမယ်ပြီးဆိုကျွန်တော်က၎င်း result က1ဖြစ်လား0ဖြစ်လားစမယ် if again များ res ရယ် result ဖြစ်ခဲ့တယ်ဆိုရင်တော့ဒါဆိုရင်တော့ကျွန်တော်အလုပ်တစ်ခုလုပ်မယ်ဒါမဟုတ်ခင်တော့အလုပ်တစ်ခုလုပ်မယ်ဟုတ်ပြီနော်အဲဒါဆို return ကို true ပေးလိုက်မယ် on level ပို့ insert လုပ်တာ on ဒါမဟုတ်ရင်return of false လို့ပြီးလိုက်မယ်ကျွန်တော်ထင်တာဒီကောင်ကလည်း boolean ပဲနဲ့တူတယ်စစ်ကြည့်အောင်နော်ကျွန်တော်ဘယ်လိုစစ်ကြည့်မလဲဆိုတော့ကျွန်တော် app ကို $res ရဲ့ result က true ဖြစ်တယ်ဆိုရင် true လို့နော်ဒါမှမဟုတ် false ဖြစ်တယ်ဆိုရင် fans false မရရင်တော့ကျွန်တော်ပြန်ပြောင်းတော့ကျွန်တော်တေချာဘယ်လိုမဟုတ်တော့ကျွန်တော်မစမ်းပြတာအောင်ထားလိုက်နော်အဲ့တော့ insert ပို့ကိုလမ်းခေါ်ရမယ်ဘယ်အချိန်မှာလဲတန်ဖိုးထည့်ခြင်းတဲ့အချိန်ညာအဲ့တော့ insert ပို့ဒီကလမ်းခေါ်မယ်ကျွန်တော်လက်ခေါ်မယ်ဆိုတော့ number 1ဘာလို့ရမလဲ include works မှာကျွန်တော်ရဲ့ system gen လေးရမှာဘာကိုလမ်းခေါ်ထားမလဲ db hacker ကိုလမ်းခေါ်ထား hop db hacker မဟုတ်လေ post တင်လာပါလေ post generator.php ကိုလမ်းခေါ်ထားလိုက်မယ်
ခေါ်ရကျွန်တော်ဒီမှာပြည့်တက်ထည့်ပြီးလိုက်တဲ့ data တွေအားလုံးလမ်းပေးလိုက်မယ်ဘယ်လိုလမ်းပေးမလဲဆိုတော့ဒီကောင်းလေးခဏဖြတ်တာလမ်းမပေးခင်ကျွန်တော်ဒီ for ဒီ file ကိုရွှေ့ရအောင်မယ်နော် define ကိုရွှေ့ရမယ်ဆိုတော့ number 1 ၎င်း file ရဲ့ name ကိုကျွန်တော်လမ်းပြီး echo ထုတ်ကြည့်မယ်နော် echo file ရဲ့ name ကို echo ထုတ်မယ်ဆိုတော့ dot sign file ရဲ့မှာဒီမှာကျွန်တော် array မှာတန်ဖိုးရှိတယ်နော်ဘာလို့ထုတ်မှာလဲ name ကိုထုတ်မှာမိတ်ဆွေတို့မှာကြည့်ချင်း array ရဲ့တန်ဖိုးတွေ့ရတယ်ပြီလိုက် file မှာ name ရှိရယ် type ရှိရယ် tab name ရှိရယ်နော်အဲ့တော့၎င်း file ရဲ့ name ကို echo ထုတ်ကြည့်မယ်ထုတ်ကြည့်ကြတာမလိုပါဘူးလေဒီမှာပေါ်တော့ပေါ်နေပြီเนาะအဲ့တော့ name ဒီဆောင်မှာကျွန်တော် img sorry img link equal ဆိုပြီးတော့ဘာလို့မှာလဲဆိုတော့ကျွန်တော်က empty int run empty run လဲကျွန်တော်က min max ဖန်တီးတော့ min max ကကျွန်တော်က type function အမြောက် type function တော့ကြော်ရမလားမသိဘူး type function တော့နော်အဲ့ဒါဆိုရင် min max က type function maximum နဲ့ type functionအဲ့တော့မှကျွန်တော်ကလာပြီးတော့ concatenate လုပ်မယ်။ဘာနဲ့လဲဆိုတော့ဒီတန်ဖိုးနဲ့ concatenate လုပ်မှာနော်။အာဘာလို့ဆိုတော့တန်ဖိုးတပ်ပုံနံပါတ်တူနေမှာဆိုလို့ limit ဆိုရကျွန်တော်ပြောဘူးလေနော်။တပ်ပုံပိုင်းနံပါတ်တူမှာဆိုဒီလိုလုပ်ရတယ်လို့။ပြီးရင်ကျွန်တော် time function နဲ့ပြန် on အောင်မယ်။ဝယ်တာ။ဒါကြောင့်ရတပ်ပုံနေမယ်နော်။အဲ့တပ်ပုံနေရပြီဆိုရင်၎င်းတပ်ပုံနေနဲ့ကျွန်တော်က save ရမယ်။ save မယ်ဆိုဘယ်လို save ရနိုင်မလဲ။ mov move allo file ကို file name ကဘာပေးမလဲ။ကျွန်တော်ဒီ image link ဆိုတဲ့ file name လေးနော်။ပါရမီတာနှစ်ခုပါရမလားကျွန်တော်ပါရမီတာနှစ်ခုတစ်ခုကကြတော့ file နာမည်ဟုတ်တယ်မလားနောက်တစ်ခုကကြတော့ file name ဆိုတော့ file name string ရဲ့ပြီးရင်ကျွန်တော် destination တော့ဒါ file name string မဟုတ်ဘူးပြပထမတစ်ခုကကြတော့ကျွန်တော်တို့ကတင်ကျင်တဲ့ file နဲ့ data အဲတင်ကျင်တဲ့ file နဲ့ data ဆိုတော့ $_files ကမှကျွန်တော်တို့ရဲ့ heavy fire file လေးရဲ့temp name ပေးရမယ်နော်TMP NAMP temp name လို့ okay ပြီးရင်ကျွန်တော်ကတိမ်းမဲ့ folder link ပမာရှိရတယ် ASCII accept ထဲကမှာ UPLVDS upload ဒီဘက်ကကျွန်တော်တို့ file ကိုပြောတာ accept ထဲက upload ထဲကိုမှာထဲကမှာပေး file လဲဆိုတော့ကျွန်တော်နာမည်ကတော့ image link နာမည်နဲ့တိမ်းပါလို့နော် okay နောက်ဆုံးကျွန်တော်တို့က file upload လုပ်တာ online မ online တစ်ချက်စမ်းကြည့်ကြမယ်ကျွန်တော်ရေအလုံးမလုပ်သေးဘူး file online မ online စမ်းကြည့်မယ်ဆိုတော့မှာကျွန်တော် save ပြီးတော့နောက်တစ်ခါပြန်ပြီးဒီမှာ refresh လုပ်လိုက်မယ်အဲဒါဆို continue ဆိုရင် okay အောင်းဝါးအထင်နဲ့ပြန်နာမယ်ဆိုတော့ကြည့်လိုက်ရင် app လုပ်ထဲမှာပုံတစ်ပုံရောက်လာတော့မလားနာမည်ကတော့ရှေ့မှာ time function နဲ့ outro do ya time function နဲ့ outro ပြန်ဖြတ်လိုက်မယ် good အောင်းနေဆိုကျွန်တော်စမ်းစရာမလိုတော့လိုက်ရထားရတွားပြီးတော့ပို့ပါမယ်နော်ပို့မယ်ဆိုတော့ကျွန်တော်ဘယ်လိုပို့ပုံနေမယ်လဲအာဒီကျွန်တော်တို့က post generator ဘာ method ကိုခေါ်မလဲ insert post method ကိုခေါ်မယ်ခေါ်ပြီးတော့ဘာတွေထည့်ပေးလိုက်အောင်နေမယ်လဲနံပါတ်1ကကျွန်တော်တို့ကinsert ပို့ပါတောင်းလဲနံပါတ်1က title တောင်းလဲဆိုတော့ကျွန်တော်ရဲ့ post title ကိုလမ်းပို့နံပါတ်2ကတော့ insert ပို့ပါတောင်းလဲဆိုတော့ type ကိုတောင်းလဲဆိုတော့ဒီရဲ့ post type ကိုလမ်းပို့နံပါတ်3က insert post ကပါတောင်းလဲဆိုတော့ writer ကိုတောင်းလဲဆိုတော့ post writer ကိုလမ်းပို့နံပါတ်4က insert ပို့ပါတောင်းလဲဆိုတော့ကျွန်တော်တို့က content တောင်းလဲဆိုတော့ post content ကိုလမ်းပို့နံပါတ်4ကတော့ image link ကိုတောင်းလဲဆိုတော့ဒီ image link လေးကိုလမ်းပို့ထားနော် okay အဲ့တော့ရပြီကျွန်တော်တို့ကရပြီဆိုကျွန်တော်တို့return အဖပြန်ပေးမလဲ boolean ပြန်ပေးလိမ့်မယ်เนาะအဲ့တော့ဒီမှာ dollar sign boo နဲ့ပဲဖန်လိုက်เนาะပြီးမှကျွန်တော်က online မ online အဲ့ boo ပဲဖြည့်ထုတ်လိုက်မယ်เนาะအဲ့တော့ echo dollar sign boo one boo လို့เนาะ boo တော့မဟုတ်လေတော့ true for ပြန်ပေးရတာမှာ true for ကိုကျွန်တော်စာသားနဲ့ပြန်ပေးထားတယ်ဒီမှာ boolean ကိုစစ်ပြီးတော့เนาะအဲ့တော့စမယ်ကျွန်တော်လက်တွေ့စမ်းကြည့်ကြမယ် lot of the image မရှိဘူးဒီခေါက်ကျွန်တော်တို့က hard reset ပြန်ချလိုက်မယ်ပြီးတော့ကျွန်တော် post title ကို my post title လို့ပေးမယ် post title ကို pay post လို့ပြောလိုက်မယ်writer wifi cooler choose image android studio content ကတော့ကျွန်တော်ဒီဘက်ကကူတာရဲ့ဟာလေးပဲချင်းချင်းကူပေးလိုက်မယ်ပြီးရင် post လို့နှိပ်လိုက်ရင် true ရဲ့ on ရတယ်နော် on ရတယ်ဆိုချက်လက်လာကြည့်အောင်ဒီဘက်မှာ browse လုပ်လိုက်ရင်ဒီမှာ post title type 2ဆိုပြီးတော့စာတစ်ဖြည့်လာလိမ့်မယ်အဲပြောရင်ဆိုရင်18 minutes ဆိုတော့ခဏမှပဲကျွန်တော်ဆက်ပြီးရှင်းတော့မယ်